ပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ January 18ရက်နေ့အသံလွှင့်အစည်းအဝေးတွေကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊ဒေသတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်ထုတ်လွှင့်နေတဲ့ PNN Radio အစည်းအဝေးကိုတော့ January 22ရက်နေ့ကစပြီးခါတိုင်းထုတ်လွှင့်နေကြည9:15မိနစ်ကနေ9:00ခွဲအထိ Line 22မီတာ73.82 MHz မှာပြောင်းလဲထုတ်လွှင့်သွားမှာဖြစ်တဲ့အကြောင်းကိုအသိပေးအပ်ပါတယ်။ကျွန်မတော့အမီပါ။ဒီနေ့သတင်းတွေထဲမှာတော့ဖက်ကတ်မှာဖြစ်တဲ့တိုက်ပွဲတွေကြောင့်စစ်ကောင်စီကမြစ်ကြီးနားဖက်ကတ်လမ်းကိုပိတ်ထားလိုက်ပါတယ်။မင်းရချင်းတုံလိုက်ရေးတပ်ဖွဲ့တွေသိမ်းပိုက်လိုက်တဲ့တိုင်းငင်းရွာဘက်ကိုစစ်ကောင်စီတပ်ဖွဲ့တွေကစစ်ကြောင်းပြန်ပြီးတော့ထိုးလာပါတယ်။သတင်းလွှာတွေထဲမှာတော့တန်းတက်မတော် TNL သိမ်းပိုက်လိုက်တဲ့နမ်တူနဲ့နမ်ဆန်မျိုးတွေကိုတွားတဲ့ဂုံပစ္စည်းတွေကိုစစ်ကောင်စီကပိတ်ဆို့ထားလိုက်တဲ့အကြောင်းသတင်းပေးပို့ချက်ညီနောင်မဟာမိတ်၃ဖွဲ့ကိုကန့်ကွက်တဲ့ဆန္ဒပြပွဲအတွက်ဘသူတွေကိုအုံပြုနေတယ်လဲဆိုတာနဲ့ဒီနှစ်ပူတာကိုရေခဲတောင်ခရီးသွားဘာကြောင့်နေသွားရတာလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါရှင်ကချင်ပြည်နယ်ဖားကမြို့မှာတိုက်ပွဲဖြစ်ပွားနေတာကြောင့်မြစ်ကြီးနားဖားကလမ်းကိုစစ်ကောင်စီကတွာလာခွင့်ပိတ်တာဒီကနေ့ဆို3ရက်ရှိပြီလို့ဒေတာခဏတွေကပြောပါတယ်စစ်ကောင်စီတပ်ကမြစ်ကြီးနားဖက်ကနေဖားကမ်ဘက်ကိုတွာတဲ့လမ်းကိုပိတ်ထားခဲ့တာဖြစ်ပြီးစနေနေ့ကုန်ပိုင်းလောက်မှာပြန်ဖွင့်ပေးတွားမယ်လို့ကြားသိရတဲ့အကြောင်းကားတမတယောက်ကမြစ်ကြီးနားသတင်းကြံတယ်ကိုပြောပါတယ်စစ်ကောင်စီတပ်ကဖားကလမ်းကိုပိတ်ထားတဲ့အတွက်ဖားကမ်ဘက်တွာမဲ့ကုန်စင်ကားတစီနှံ့များစေးမှာပဲရောင်းလိုက်ရတယ်လို့နှံ့များဒေတာခဏမျိုးသမီးတို့ကပြောပါတယ်တပင်ကချင်လူလာရေးတမ်းတော့ KIA ကလည်းတမခန်ကနေဖားကံဘက်တက်လာတဲ့ကားတွေဆိုင်ငယ်တွေကိုစစ်ဆေးတဲ့အခြေအနေတွေကြောင့်တွာလာခွင့်ပိတ်ထားခဲ့တာလို့လည်းသိရပါတယ်မြစ်ကြီးနားဖားကံလမ်းပေါ်ရှိနမ့်တင်းကျေးရွာမှာစစ်ကောင်စီတပ်နဲ့ KIA တပ်တို့စနေနေ့6ရက်နေ့ကတိုက်ပွဲဖြစ်ပွားနေတဲ့အကြောင်းဒေသခံတွေကတော့နေအိမ်တွေဆိုင်ခန်းတွေတည်တိုင်းပစ်ထားပြီးထွက်ပြေးတိမ်းရှောင်နေကြတယ်လို့သိရပါတယ်မကြသေးခင်ကချင်းတော်လန်ရေးတပ်ဖွဲ့တွေတင်ပိုက်လိုက်တဲ့ချင်းပြည်နယ်တိတိမြို့နယ်တဲကတိုင်းငင်းရွာဘက်ကိုကလေးဘက်ကနဲ့စစ်ကောင်စီတပ်ဖွဲ့တွေစစ်ကြောင်းထိုးလာတာကြောင့်ဒေသခံပြည်သူတွေရှောင်တိန်နေကြရပါတယ်။အင်အား60လောက်ရှိတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာကလေးမြို့ကနဲ့ချင်းပြည်နယ်တိတိမြို့နယ်တိုင်းငင်းရွာဘက်ကိုစစ်ကြောင်းထိုးလာလို့အနီးနားမှာရှိတဲ့ပြည်သူတွေအနေနဲ့ဘေးကင်းလုံခြုံရာကိုခေတ္တရှောင်ပေးကြဖို့ CDF, CDM, CN အဖွဲ့ကလည်းထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်ဖွဲ့ဟာကလေးတိတိကားလမ်းပေါ်ကတိုင်းငင်းရွာကိုမရောက်ခင်ဟိန်စိန်ရွာအောက်ဘက်မှာရှိတဲ့ကော်ဖီချန်အနီးကိုရောက်ရှိနေတာဖြစ်ပါတယ်။ကလေးတီးတိမ်လမ်းမကြီးပေါ်ကတိုင်းငင်းရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုချင်းကကွယ်ရေးပူးပေါင်းအဖွဲ့တွေကမနေ့ကတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်။စစ်ရေးနဲ့စီးပွားရေးအရာအချက်ချကြတဲ့တိုင်းငင်းရွာကိုဆုံးရှုံးလိုက်ရတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာတိုင်းငင်းရွာကိုပြန်လည်ရရှိဖို့အတွက်စစ်ကြောင်းထိုးလာတာကြောင့်တိုက်ပွဲတွေဆက်လက်ဖြစ်ပွားလာနိုင်တယ်လို့ဆိုကြပါတယ်။ဂရင်းနီဗီဒီမော့ဆိုမျိုးနဲ့နောက်ဘက်ချမ်းကစစ်ပေးရှောင်တချို့ဟာမိသားစုရဲ့စာဝတ်နေရေးအဆင်ပြေဖို့အတွက်တပိုင်းတနိုင်ဖျဲတီးစိုက်ပျိုးနေကြတယ်လို့စစ်ပေးရှောင်တွေကပြောပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလကနေနေရတီတီမှဧကနေရဝင်းကျင်ကိုစိုက်ပျိုးထားကြတာလို့ဆိုပါတယ်အခုလိုဖျဲတီးစိုက်ပျိုးရတာဟာမိသားစုဝင်ရဲ့အတွက်ဖြစ်တယ်လို့အလောက်ကန်ရှားပါနေခြင်းဖြစ်တဲ့အတွက်စစ်ပေးရှောင်ရင်စိုက်ပျိုးတာဖြစ်တယ်လို့လည်းစစ်ပေးရှောင်တွေကပြောပါတယ်ဖျဲတီးပင်စပေါက်လာတဲ့အချိန်ပိုးကြတာနဲ့ကြုံရတယ်လို့ပိုးသက်စင်းနဲ့မြောစာဝယ်ယူဖို့ငွေကြေးအခက်အခဲရှိနေတာကြောင့်ဝယ်မသုံးနိုင်သေးဘူးလို့လည်းဆိုပါတယ်ဖျဲတီးစိုက်ပျိုးတဲ့နည်းတွေကိုတခြားသူတွေစိုက်ပျိုးတာကိုပဲလစ်လာပြီးစိုက်ပျိုးရတာကြောင့်နင်းစနစ်စိုက်ပျိုးနိုင်တဲ့တင်သားတွေလိုအပ်သေးတယ်လို့စိုက်ပျိုးနေတဲ့စစ်ရှောင်တွေကပြောကြပါတယ်ပြီးခဲ့တဲ့နှစ်တွေကဖျဲတီးအနှိမ့်ဆုံးဈေးကတလုံး1000ကျပ်နဲ့အမြင့်ဆုံးတလုံး5000ကျပ်ဝန်းကျင်ထိပေါက်ဈေးရှိခဲ့ပါတယ်ဖျဲတီးစိုက်ပျိုးတဲ့တောင်သူတွေအမျက်ဆွင်းရရှိခဲ့ကြတဲ့အတွက်ဒီနှစ်မှာတော့စိုက်ပျိုးသူပိုများလာတယ်လို့ပြောဆိုနေကြပါတယ်ကရင်မျိုးသားအစည်းအရုံး KNU တက်မဟာတက်နယ်မြေတထုံခရိုင်တဲကကျေးရွာတွေမှာအခုရက်ပိုင်းအတွင်းအရေးပြားရာနာယောဂါပို့ပြီးတော့အဖြစ်များလာနေတယ်လို့ဒေသတွင်းသတင်းအရင်းမြစ်တွေကပြောပါတယ်ကိုခန္ဓာအစမတန်ရာရန်ရာကနေအရေးကြီးမှုတွေထလာတာမျိုးအနားအနေတစ်ဆင့်နောက်တနေရာကိုကူးဆက်နေတာတွေကြောင့်ဆေးပေးခန်းကနေညွှန်ကြားပေးတဲ့တောက်ဆေးစားဆေးတွေကိုအသုံးပြုနေကြပေမဲ့ပျောက်ကင်းဖို့ခဲရင်တယ်လို့ရာနာယောဂါကိုခံစားနေရသူအမျိုးသမီးတယောက်ကပြောပါတယ်
အခုလိုမျိုးယာနာတွေဟာတထုံခရိုင်ကျိလက်ဒေသမှာသာမကမြို့ပေါ်နေရာတွေမှာလည်းဖြစ်ပွားနေတာကြောင့်ကျမကြီးလှုပ်သားတွေအနေနဲ့ဆေးကုသပေးရုံကလွယ်ပြီးယောဂဖြစ်ပွားရတဲ့အကြောင်းရင်းကိုသူတေသနာမပြုလို့ရသေးဘူးလို့ကင်ညူတက်မဟာတေတထုံခရိုင်ကရင်ကျမကြီးနဲ့ကဲဆေးရေးဌာနဘက်ကပြောပါရယ်စကိုင်းနိုင်တဲ့ကချင်ဆက်ထီးချမ်းမြို့နယ်မှာစစ်ကောင်စီတပ်နဲ့ကချင်တို့လက်ရေးတပ်မတော် KIA PDF ပူးပေါင်းတပ်တို့အကြားတိုက်ပွဲတွေဆက်လက်ပြင်းထန်နေဆဲဖြစ်တယ်လို့ဒေသခံတွေစီကနေသိရပါတယ်ပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာ9ရက်နေ့ကနေစတင်ခဲ့တဲ့ထီးချမ်းမြို့တိုင်းတိုက်ပွဲဟာလက်ရှိအချိန်ထိဖြစ်ပွားနေပြီးလက်နက်ကြီးလက်နက်ငယ်အတန်ဆက်တိုက်ကြားနေရတယ်လို့ဒေသခံတွေကပြောပါတယ်ထီးချမ်းတိုက်ပွဲမှာစစ်ကောင်စီတပ်ကလေကြောင်းကိုအဓိကအုံပြတိုက်ခိုက်နေပြီးတော့ပြီးခဲ့တဲ့ဇန်နဝါရီလ10ရက်နေ့ကနေ14ရက်နေ့အထိတအူမကွေကချင်းမီနယ်မြစ်ကျင်းနာမြို့လေတပ်စခန်းတွေကနေလေရင်တွေကဝေဟင်ကနေဘုံကျဲတိုက်ခိုက်ခဲ့တယ်လို့ထီးကျိုင်ရီဗော်လူရှင်းထီအာကတရင်ထုတ်ပြန်ထားပါတယ်မွန်ပြည်နယ်ကြိုက်မရော့ဘဟုအကျဉ်းထောင်မှာအခုရက်ပိုင်းအတွင်းလုံလောက်တဲ့စေဝါကုသမှုတွေမရတာကြောင့်နိုင်ငံရေးအကျဉ်းသား၂ယောက်တည်ဆုံသွားတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကတန်လွင် Time ကိုပြောပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ12ရက်နေ့ကထောင်ဒဏ်တသက်ကြခံနေရတဲ့အသက်43နှစ်အရွယ်ကိုရာရှင်ခေါ်ဟာရှင်ဟာစစ်ကြောရေးမှနှိပ်စက်ရိုက်နှက်ခံခဲ့ရတဲ့ဒဏ်ရာတွေကြောင့်ထောင်ပြင်ပဆေးရုံကိုပြောင်းရွှေ့ကူးတဲ့အချိန်တည်ဆုံသွားခဲ့ရတာဖြစ်ပါတယ်ဒါအပြင်ဇန်နဝါရီလ16ရက်နေ့ကလည်းထောင်ဒဏ်9နှစ်ချမှတ်ခံထားတဲ့မိသက်စီဒီယံဝန်ထမ်းဖြစ်တဲ့အသက်31နှစ်အရွယ်နိုင်ငံရေးအကျဉ်းသားကိုပြည့်ဖြိုးအောင်ဟာလေထိုးလေအောင်ယောဂဖြစ်ပြီးထောင်ပြင်ပဆေးရုံကိုပို့ဆောင်ကူးတဲ့ချိန်ထပ်မံတည်ဆုံသွားခဲ့ပါတယ်။နိုင်ငံရေးအကျဉ်းသားတွေဟာအကျဉ်းထောင်တွေအတွင်းလုံလောက်တဲ့ကျန်းမာရေးစောင့်ရှောက်မှုမရတာစစ်ကြောရေးမှရိုက်နှက်နှိပ်စက်ခံရတဲ့ဒဏ်ရာတွေအရေးပေါ်လူနာတွေကိုအချိန်နဲ့တပြေးညီပြင်ပဆေးရုံတွေမှာပို့ဆောင်ကူတာခွင့်မရတာတွေကြောင့်တိတ်ဆုံးနေရတာဖြစ်တယ်လို့ PPNM ကဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။တန်းတက်မလို့ TNL ကတင်ပိုက်ထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းနမတူမြို့နယ်နမ်ဆန်မြို့ကိုဝင်လာနိုင်တဲ့လမ်းကြောင်းတစ်လျှောက်မှာတော့စစ်ကောင်စီဘက်ကစစ်ဆေးမှုတွေတင်းတင်းကြပ်ကြပ်ပြုလုပ်နေလို့ဒေသခံတွေအခက်ကြုံနေကြရပါတယ်။ဘလူကုံပစ္စည်းတွေကိုတားမြစ်ထားပါတယ်ဆိုတာကိုရောကချင်သတင်းဌာနကအခုမှအတွဲကစူးစီးထားပါတယ်ရှင်။အဲ့ဒီဂိတ်တွေမှာအဓိကအပြည့်ဆေးဝါးအခြေခံစားတောက်ကုံအချို့နဲ့73စီတွေကိုတည်ယူဖြတ်တောက်ခွင့်မပေးတဲ့အတွက်ဒိဋ္ဌခံရဒုက္ခရောက်နေတယ်လို့ဆိုပါတယ်။အော်ဒီကြားထဲမှာခီးတွေကိုပေးသွားတယ်ဒါပေမဲ့ဒီကုံပစ္စည်းတွေနဲ့ဒီကန်တာတို့ဘာတို့များအဲ့လိုမျိုးကာအသေးသေးတွေလိုလိုပေါ့မယ်တောင်းနေတာမျိုးရှိတယ်ဆိုတော့မင်းစံလုံးမပေးမတင်ဘီလုံးမပေးမတင်စီဆိုရင်စားသုံးပြီးတော့73စီရောအာဆေးလုံးမပေးမတင်အာတင်းတင်းကြပ်ကြပ်ကိုသူတို့နှစ်ကိန်းနဲ့နှစ်ကိန်းနဲ့ပိတ်ပြီးတင်းတင်းကြပ်ကြပ်ပြောလုပ်တယ်။နမတူမျိုးနဲ့နမ်ဆံမျိုးကိုတော့အလားရှိုတီးပေါ်ကြောင်းမဲစားတဲ့လမ်းကြောင်းသုံးခုကနေဖြတ်တန်းသွားလာလို့ရတာဖြစ်ပြီးတော့အဲ့ဒီလမ်းပိုင်းတွေမှာစစ်ကောင်စီတပ်ကဂိတ်ချပြီးဖြတ်တန်းလာတဲ့ကားအဝင်အထွက်ကိုစစ်ဆေးရေးတင်းကျပ်နေတယ်လို့အဲ့ဒီလမ်းပိုင်းကိုအသုံးပြုနေသူတွေကဆိုပါတယ်။အဲ့လိုအခြေအနေအခက်အခဲအမျိုးမျိုးကြောင့်အဲ့ဒီလမ်းပိုင်းတွေကိုအသုံးပြုသွားတဲ့အချိန်မှာလဲကုန်ကြဈေးကအရင်ကတည်းကဆယ်ဆနီးပါးလောက်မြင့်တက်သွားတယ်လို့ဆိုပါတယ်လာရှိုးအာတီဘောလားတီဘောပန်လုံးတန်းကတော့မိုးတည်တရားမှာကျိုးရတော့မဟုတ်မိုးတည်တရားမှာအပေါက်ဖြစ်သွားတယ်ပေါ့နော်ပေါက်ဖြစ်သွားတော့သူတို့ကလုံးဝပေးမဖြစ်တော့ဘူးကာမတော်လို့ရလားမတော်လို့မရလို့ပေးဖြစ်တာမဟုတ်ဘူးမတော်လို့ရတယ်အနေသားရှိတယ်ဒါပေမဲ့ပေးမဖြစ်တော့ဘူးအာလာရှိုးမန်ဆန်လန်းကလည်းတွားတော့တွားနေတယ်အာအဲ့လိုကွင်းလန်းတောလန်းနေပတ်ပြီးတွားနေတဲ့ကားတွေရှိတယ်တွားနေတယ်အာကုန်ကြမ်းစည်းကအရင်ထက်ဆိုင်လို့ရှိရင်အ5000လောက်မြင့်သွားတယ်အရင်တော့5000လောက်ကုန်တယ်အခု5000လောက်ကုန်တယ်5000 10000မိသွားလောက်မြင့်သွားတာပေါ့နော်ဒီ liter ကို6000လောက်ရှိရတယ်ဒီနေ့ဆိုရင်အာဆန်ဆူလည်းရိုးရိုးဆန်ကြမ်းတော့မှာတပိန်းကျော်တပိန်း5000လောက်ရှိတယ်ဒါတော့မှလူကျင်လောက်မရဘလောက်တိုင်းတာဒီအာရေရှည်ပိတ်ထားတယ်ဆိုလို့ရှိရင်တော့တော်တော်တော့ဒုက္ခရောက်မယ်နမ်ဆံမြို့နယ်ဟာကုန်ပစ္စည်းတွေကိုကြောင်မဲမြို့နယ်ကနေအဓိကတည်ယူလေးရှိပြီးနမတူမြို့နယ်ကတော့လာရှုံမြို့နယ်ဘက်ကနေအဓိကတည်ယူတာဖြစ်တဲ့အတွက်
အခုလိုစစ်ကောင်စီဘက်ကအခြေခံစားသောဂုံတွေနဲ့စက်သုံးစီတွေကိုတည်ယူခွင့်ပိတ်ပင်ပေးလိုက်တဲ့အတွက်ဒေသခံတွေအနေနဲ့စိုးရိမ်မှုတွေလည်းရှိလာတယ်လို့ဆိုပါတယ်တောင်းတမတော် TNLA ဟာပြီးခဲ့တဲ့ဒီဇင်ဘာ18ရက်နေ့ကနမတူမြို့ကိုအပိတ်တိမ့်ပိုက်နိုင်ခဲ့တာဖြစ်ပြီးနမ်ဆမ်မြို့ကိုတော့ဒီဇင်ဘာ15ရက်နေ့မှာပဲအပိတ်တိမ့်ပိုက်ထိန်းချုပ်နိုင်ခဲ့တာဖြစ်ပါတယ်။ညီနောင်မဟာမိတ်၃ဖွဲ့ကိုကန့်ကွက်တဲ့ဆန္ဒပြပွဲအတွက်ဘသူတွေကိုအတုံးပြုနေတယ်လဲဆိုတာကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြာကသတင်းပေးပို့ထားပါတယ်။ရှမ်းပြည်တောင်ကြီးမြို့မှာပြုလုပ်ခဲ့တဲ့ညီနောင်မဟာမိတ်၃ဖွဲ့ကိုဆက်ကျင်တဲ့ဆန္ဒပြပွဲမှာတောင်ကြီးရောက်ဂရီနီဆစ်ရှောက်တွေကိုလိမ့်လည်ခေါ်ယူပြီးပါဝေခိုင်းခဲ့တယ်လို့ဂရီနီဆစ်ရှောက်မျိုးသမီးတဦးကစာနဲ့ပြောပြလာတာကိုကန်နော့ရီထိုင်းကအခုလိုဖတ်ပြထားပါတယ်။နှစ်သုံးခွဲပြီးခေါ်တယ်မနေ့ပိုင်းကလူလက်ပိုင်းစရာပြပွဲလို့ပြောပြီးခေါ်တာတော့မဟုတ်ဘူးဆစ်ရှောက်တွေကိုထပ်ပတ်ဖို့ပြောပြီးခေါ်တာအုတ်ကြီးကအစင်းတိုင်တဲ့ချိန်ဖုန်းနံပါတ်ကိုယူထားတော့ဖုန်းဆက်ခေါ်တာညနေပိုင်းကျတော့အသက်ကြီးဆုံးနဲ့အငယ်ဆုံးနှစ်ယောက်ရဲ့အိမ်တော်ဦးစီးရဲ့ခေါ်တာစရပြတာကရက်ွက်ထဲကလူတွေတော့ပက်ဆာရကြတယ်ပြောတယ်ကိုတွေကတော့စံစီပေးမယ်ပြောပြီးတော့မပေးပါဘူးအဲ့ဒီဆန္ဒပြပွဲကိုလိမ်လည်ခေါ်ခံရတဲ့အသက်50အရွယ်အမျိုးသမီးတဦးကတော့ဆန္ဒပြပွဲမှာပါဝင်သူတချို့ကိုပြီးခဲ့တဲ့ဇန်နဝါရီလ15ရက်နေ့မှာရိတ်ခါတချို့ထုတ်ဝေပေးနေတယ်လို့လည်းဆိုထားပါဗျလိုက်ခေါ်ရတာရဲ့အဝေးကြီးလမ်းလျှောက်ရတာရဲ့အမောဆိုးပြီးဒေါသတော့ထွက်လာတယ်။နှစ်သုံးလခိုင်းတာကောညနေပိုင်းလခိုင်းတဲ့အတုပ်ကစံတပြီစီ30တာကျက်ဦးကလဘဲကိုဒီရဲလာထုတ်ခိုင်းတယ်ပြောတာပဲ။မြောက်ပိုင်းညီနောင်မဟာမိတ်၃ဖွဲ့ဖြစ်တဲ့တအားအမျိုးသားလူမျိုးရေးတက်မတော် TNLA မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မတော် MNDAA နဲ့ရခိုင်တက်မတော် AA တို့ကိုဆက်ကျင်ဆန္ဒပြခဲ့တာဖြစ်ပါတယ်။ဆန္ဒပြပွဲကိုတောင်ကြီးမြို့ပေါ်ဘိုးချုပ်လမ်းတလျှောက်လဲ့လေကြွေးကြော်ကြကပြီးဆုံးသွားခဲ့တယ်လို့ဆန္ဒပြပွဲအတွင်းပါဝင်တဲ့ဂရီနီဆစ်ရှောက်တွေကပြောပါတယ်။ရှမ်းပြည်စီဆိုင်ညောင်ရွှေပေလောင်းတောင်ကြီးကလောစတဲ့မြို့နယ်တီးတီးမှာဂရီနီပြည်တွင်နဲ့ရှမ်းဂရီနီနယ်ဆက်ကဆစ်ရှောက်တွေလာရောက်ခုံလုံးကြပြီးလူဦးရေ5000ဝန်းကျင်ရှိနိုင်တယ်လို့ဆစ်ရှောက်ရေးကူညီဆောင်ရွက်သူတွေကခန့်မှန်းထားကြပါတယ်။ပူတာအိုလာတဲ့လေရင်လက်မဲ့ဝေယူရတာခက်ခဲလာတာကြောင့်ဒီနှစ်ပူတာအိုရေခဲတောင်ခီးသွားလာမှုတွေကရော့ကျသွားတယ်လို့ရေခဲတောင်ပို့ဆောင်ရေးအဖွဲ့တွေကပြောကြပါတယ်အသေးစိတ်ကိုတော့မြစ်ချနာသတင်းချန်နယ်ကမိုင်းနီကသတင်းပေးပို့ထားပါတယ်ရှင်လူကြီးတွေကနေပူတာအိုဒေတာကိုလာရောက်ဖို့လေရင်လက်မဲ့ရရှိမှုခရင်တွေအတွက်ဒီနှစ်ပူတာအိုဒေတာပဲရေခဲတောင်ခီးသွားလာရောက်တာနေပါလာတာလို့ပြောပါတယ်အရင်နှစ်အခုလုံနေစာပိုင်းအချိန်ခီးသွား6ဖွဲ့လောက်ထိပို့ဆောင်နိုင်ပေမဲ့ဒီနေ့မှာတော့အလင်းလက်မရရှိဖို့ခက်ခဲတွေအတွက်သဘွေတာပုံနိုင်တီတွေလို့ရေခေတောင်ခီသွားပို့ဆောင်ရေးအဖွဲ့တခုရဲ့အဖွဲ့ဝင်တူကမြစ်ချနာတရင်ချန်နယ်ကိုပြောပါရယ်တော်တော်နေသွားတယ်ဘာကြောင့်လဲဆိုပူတော်ကလေရင်အထက်ခဲကြောင့်မို့လို့အခုကလေရင်နေရာမရကြဘူးဒီနေ့ solution ကျွန်တော်အခုကျွန်တော်ကတော့ရောက်ပြီလေရင်လက်မရတဲ့ပုံပွဲပဲပို့ဖြစ်ပြီးတယ်ပေါ့နေ့စဉ်နွန်ဘာလလောက်ကနေဧပြီလဂုံမေလပိုင်းလောက်ချီရေခေတောင်ခီတွေသွားလဲရှိကြတာပါရန်ကုန်မန္တလေးမြစ်ချနာပူတော်လေလက်မတွေကိုတလနလာကြိုတင်ဝေယူနေရတဲ့အခြေအနေဖြစ်နေပြီးလက်တလောကာလမှာလာရောက်လေပတ်လို့သူတွေရှိပေမဲ့လက်မရဖို့ခက်ခဲနေရလို့ဆိုပါရယ်ပြီးခဲ့တဲ့နှစ်မိုးတွင်းကာလကတိုက်ပွဲတွေကြောင့်မြစ်ချနာပမောကာလံပိုင်းပိတ်သွားတဲ့နောက်ပိုင်းကလေးကနေလေရင်လက်မရဖို့ခက်ခဲကြွားတာဖြစ်ပြီးလက်ရှိရန်ကုန်ပူတာကိုလေရင်လက်မရဖို့ခက်ခဲတယ်လို့ဒီနေ့ပူတာကိုဒေတာပဲလာလေကြတာနေတယ်လို့နောက်ထပ်ပူတာကိုဒေတာခံသူကလည်းဆိုပါရယ်အရင်ကတပတ်အတွင်းခီးသွား၃ဝေးလောက်ထိလာတာမျိုးရှိပေမဲ့ဒီနေ့ကတော့ခီးသွားနေပါသွားတယ်လို့ဘူတာအိုဒေတာခန့်သူကလည်းအခုလိုပြောပါရယ်ရေခဲတော်ခီးသွာကနေနေတော့ပါတယ်နှစ်ပတ်တစ်ခါသုံးပတ်တစ်ခါသူတော်တဲ့အဖွဲ့တော်ရှိတယ်ဘူပတ်တန်းတော့မဟုတ်ဘူးနေနေပါတာပေါ့အရင်တော့ဆက်ဆံတော့ခီးသွာနေတော့တာပေါ့ကုံချောင်းဖြစ်တဲ့ကာလံပိုင်းကနေလာချင်မမိတ်လန်ခီးမလုံချုံမဆိုးရိအတွက်မလာရေးကြတာရှိတယ်လို့လင်းခစိန်နှောင်းကလည်းပုံပုံမြင့်ချတော့ပါရယ်လင်းလက်မအယောင်ချနာရီရေပြောကြချက်အရာလဲမချနာဘူတာကိုလင်းခလက်မသူဦးကိုချက်နှစ်သိန်းဝင်ချင်နေရန်ကုန်ဘူတာအိုကတော့၃သိန်းကျော်ဝန်းကျင်အထိပေါက်စီရှိနေပါတယ်။အပိုင်းဒေတာတွေဘက်ကတချို့နေရာတွေမှာနေမြင့်ချက်မှုမရှိရကြောင်းအဲ့ဒီအပိုင်းကခီးသွားတွေမလာဖြစ်တဲ့အခြေအနေတွေလည်းရှိပြီးတော့ရန်ကုန်လိုမျိုးကြီးတွေဘက်ကပဲလာဖြစ်နေရလို့ရေခေတောင်ခီးသွားပို့ဆောင်ရေးအဖွဲ့တွေကပြောပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။